မင်္ဂလာနံနက်ခင်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလာပြည်တော်ညွှန်ကြားမှုစီထားနာမှာ2022ခုနှစ်ဇွန်လ3ရက်နေ့မနက်9:00နာရီချိန်တို့ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မနက်6:00နာရီခွဲအချိန်တိုင်းထွန်ရရှိခဲ့တဲ့အနိုင်ဆုံးဥတင်များကတော့နေပြည်တော်မှာ28ဒီဂရီစနေကတဲ့82ဒီဂရီဖာရင်ဟိုင်းရန်ကုန်မြို့မှာ24ဒီဂရီစနေကတဲ့85ဒီဂရီဖာရင်ဟိုင်းနဲ့မန္တလေးမြို့မှာ30ဒီဂရီစနေကတဲ့86ဒီဂရီဖာရင်ဟိုင်းတို့ဖြစ်ကြပါလေ။ဒီကနေ့မနက်6နာရီခွဲအချိန်မိုးလေဝသကြောင့်မှဖန်ရရှိတဲ့ပုံအရကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတည့်ရနေငယ်ဖြစ်ထွန်းနေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့တပိလုံးလုံးလုံးမှာတည့်ရတဲ့တင်ဖြစ်ထွန်းနေတာကိုတွေ့ရပါတယ်။အခုတွေ့မြင်နေရတဲ့ဒိန်လိုက်ကတော့တောင်တရုတ်ပင်လယ်ပြင်မှာဖြစ်ပေါ်နေတယ်။အပူပိုင်းမုန်တိုင်းခြိုက်ဝင်ကြမယ်ဖြစ်ပါတယ်။အစောပိုင်းအပူပိုင်းမုန်တိုင်းခြိုက်ဝင်ဟာမြောက်နောက်မြောက်ဘက်သို့ဆက်လက်ရွေ့လျားလျက်ရှိပါတယ်။ဘင်္ဂလားပင်လယ်အော်အချိန်တွေကတော့ကပလီပင်လယ်ပြင်ဘင်္ဂလားပင်လယ်အော်တောင်ပိုင်းအရှေ့လယ်ပိုင်းနဲ့အရှေ့မြောက်ပိုင်းတို့မှာမုတ်တုံတွေအားနည်းနေပြီးကျန်မင်္ဂလားပင်လယ်အော်မှာတည့်ရနေငယ်ဖြစ်ထွန်းနေပါတယ်။မြန်မာပင်လယ်ပြင်မှာလိုင်းနဲ့ငယ်မှာတည်တည်ရှိပါမယ်။လိုင်းမြန်မာမြန်မာကန်ရီနဲ့တခြားနယ်ကမ်းလွန်ပင်လယ်ပြင်တို့မှာ၄ပင်မှာ၆ပင်ခန့်ရှိနိုင်ပါတယ်။ဒီကနေ့ညနေအထိခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးအထက်ပိုင်းချင်းပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာစိတ်စိတ်ရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းတို့မှာနေရာကျကျနဲ့စကိုင်းတိုင်းဒေသကြီးအပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်မကွေတိုင်းဒေသကြီးရခိုင်ပြည်နယ်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရီတိုင်းဒေသကြီးကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်နေပြည်တော်နဲ့အနီးတဝိုင်းတို့ရဲ့ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်အမြင့်ဆုံးမှုချိန်မှာ36ဒီဂရီစနေကလေး69ဒီဂရီဖာရင်ဟိုင်းရှိနေပါတယ်။ရန်ကုန်မြို့နယ်အနီးတဝိုင်းတို့ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။အမြင့်ဆုံးမှုချိန်မှာ39ဒီဂရီစနေကလေး69ဒီဂရီဖာရင်ဟိုင်းရှိနေပါတယ်။မန္တလေးမြို့နယ်အနီးတဝိုင်းတို့ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။အမြင့်ဆုံးမှုချိန်မှာ40ဒီဂရီစနေကလေး104ဒီဂရီဖာရင်ဟိုင်းရှိနေပါတယ်။နောက်နေ့အတွက်ခန့်မှန်းချက်များအနေနဲ့ကတော့နောက်တော့မုတ်တုံတွေဟာမြန်မာနိုင်ငံမြောက်ပိုင်းဒေသများသို့ဝင်ရောက်နိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9:00နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာကြပါစေရှင်။